Hello minaခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းအောင်နဲ့အစိမ်းအဖြစ်အောင်ဘယ်လိုပြည့်ပြင်သွားရမလဲဆိုပြီးဒီနေ့ဒီပြမှာအားလုံး live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီ page ကကျွန်တော်စောစောချင်း service add page quality အနေနဲ့ဖြစ်နေတယ်ပြည့်ပြင်ပြီး3ရက်နေမှာပြည့်ရဲ့ page quality အဝိုင်းဖြစ်သွားပြီလေဒီအဝိုင်းအောင်နဲ့အစိမ်းအဖြစ်အောင် Facebook တင်မှာဘယ်လို review တွေတင်မစတဲ့အောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီအားလုံး live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးအနေနဲ့ဖြစ်သွားခဲ့တဲ့အဝိုင်းဖြစ်သွားခဲ့တဲ့ဆိုရင်ကျွန်တော် page မှာ post အသစ်တွေ content အသစ်တွေ blog အသစ်တွေလူအများစီကိုများပြင်တယ်ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တယ်ကျွန်တော် reach rate mission တွေကြာသွားတယ်တကယ်လို့ကျွန်တော် page ကဇေယောင်းနဲ့ page ပြတယ် live stream နဲ့ဇေယောင်းနဲ့ဆိုရင်လည်း live stream မှာ viewer ပါညာကြာတော့ခဲ့မှာဇေယောင်းဇေယောပါညာပါတော့ခဲ့တဲ့ကျွန်တော် active view site ကိုလိုရပါတယ်ကျွန်တော် page quality ဘာကြောင့် aware ဖြစ်ရတယ်ဘာကြောင့်အနေနဲ့ဖြစ်ရဆိုရင်ကျွန်တော် page မှာမတိနားမယ်ပဲနော်အခြား page မှာတင်တာပုံတွေအခြား page မှာတင်တာစာသားတွေအလွယ်တကူကျွန်တော် copy ကူပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင် reuse content repurpose content ဆိုမှကျွန်တော် page quality aware အနေနဲ့ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့သူများ page မှာတင်တာတက်ပုံသူများ page မှာတင်တာစာသားတဘောကြလို့ကျွန်တော် page မှာကူပြီးတင်နေဆိုရင်အဲ့တက်ပုံတော့ဆွဲလိုက်ပြီးအဲ့တက်ပုံကျွန်တော်နည်းနည်း crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော်တို့ page name ပြပြ page logo ပြတခုရေးထည့်ပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင် reuse content repurpose content 100% လုပ်ပြင်ပါတယ်နောက်တစ်ခုကျတော့အခြား website အခြား page ကစာသားတွေတဘောကြလို့စာသားနဲ့ပတ်သက်ပြီး copy ကူပြီးတင်နေဆိုရင်အဲ့စာသားကို copy ကူလိုက်ပြီးအပေါ်ဆုံးတစ်ကြောင်းဖြစ်မယ်အလဲတစ်ကြောင်းဖြစ်မယ်အောက်ဆုံးတစ်ကြောင်းဖြစ်ပြီးမှအဲ့ဒီအတိုင်း simple ရေးထည့်ပြီးမှကျွန်တော် page မှာတင်ပြီးတော့လို့ရတယ်နောက်ထပ်အပေါ် add လုပ်ပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်လည်း reuse content repurpose content 100% လုပ်ပြင်တယ်ဒါပြကျွန်တော်တို့အခြား page အခြား website အခြား internet ကနေ direct တက်ပုံတွေ download ဆိုပြီး edit လုပ်ပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုရင်ကြာလို့ရှိရင်ကျွန်တော် page quality အနေနဲ့ over ပြတော့ပြင်မယ်တကယ်လို့ကျွန်တော်ဒီအခြား Chrome browser ထဲမှာကျွန်တော်ဒီ strongly ရှိတဲ့တက်ပုံတွေ branded တက်ပုံတွေ download ဆိုပြီးကျွန်တော် page မှာတင်ပြီးတော့မယ်ဆိုဒီနေ့မှာ consistent violation ဆိုပြီးအောက်မှာဒီ copyright ဘာညာထိမှာ page quality အနေနဲ့ပြတော့ခင်ဗျတချို့ page တွေ has been and public has been လို့ဖြစ်မှာ post နေတဲ့အပိုင်းဘာညာပြတော့ခဲ့တဲ့ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးနောက်တစ်ခုကျတော့ video နဲ့ပတ်သက်ပြီးကျွန်တော်အခြား page အခြား website မှာတင်ထားတဲ့ video download ဆိုပြီးကျွန်တော် page မှာလုံးဝတင်လို့မရပါဘူး video နဲ့ပတ်သက်ပြီး edit လုပ်မတင်လို့ရတယ်ဒါပေမဲ့ပြောပြရင်နားမလည်မှုတောင်းများစွာဖြစ်နေမှာအတွက်ကျွန်တော်ဒီအခြား page အခြားအနေနဲ့ video လုံးဝ download ဆိုပြီးတင်လို့မရတပ်ပုံဘာညာစာသားတော့အခုနပြောတဲ့ edit လုပ်ပြီးတင်လို့ရတယ်တကယ်လို့ကျွန်တော်တို့ကအခြား page အခြား website က entertainment video download ဆိုပြီးကျွန်တော် page မှာတင်ပြဆိုရင်တော့ဒီ copy video copyright လုပ်ရင်ဘယ်လို edit လုပ်ပြီးတင်သွားရမလဲဆိုပြီးမှကျွန်တော်ရဲ့ page ကျွန်တော်ရဲ့ channel မှာ video အသေးစိတ်လုပ်ကျွန်တော်တင်ထားပြီးအဲ့ဒါတစ်ချက်တော့ကြည့်နိုင်ပါတယ်ဒီ page ကတကယ်ပဲ edit အမှန်နဲ့ပတ်သက်ပြီးလုပ်ထားလားဆိုတော့စနစ်ပတ်သက်ပြီးသူရဲ့ page home ကိုကျွန်တော်တစ်ချက်တော့ပြမယ်ဒီမှာဆိုရင်သူရဲ့နာမည် best day လို့ပေါ့နော်ပြီးရင်သူရဲ့ page တစ်ချက်တော့လိုက်ပါမယ် okay ဒါကြောင့်သူရဲ့ page home တစ်ချက်ရောက်ပြီကျွန်တော်နည်းနည်းအောက်ဆင်းတော့နည်းနည်းအောက်ဆင်းတော့မယ်ဒီပုံတစ်ချက်ကြည့်လို့ဆိုဒီပုံချက်အခြား website အခြားနေကတက်ပုံတော့ဆိုပြီး direct တင်တယ်ဒီ post နဲ့ပတ်သက်ပြီးလုံးဝတင်လို့မရဘူးနည်းနည်းအောက်သွားမယ်နည်းနည်းအောက်သွားမယ်ဆိုကျွန်တော်တို့တက်ပုံနှစ်ပုံကြည့်မှဆိုရင်ဒီတက်ပုံကျတော့ copy တက်ပုံဖြစ်တယ်ဒီတက်ပုံလည်း copy တက်ပုံဖြစ်တယ်ဒါပေမဲ့ဒီတက်ပုံနည်းနည်း crop လုပ်ပြီးမှဒီတက်ပုံပေါ်နေမှာဆိုရင်ဒီတက်ပုံနဲ့ပတ်သက်တဲ့စာသားဘာနဲ့ရေးပြီးတော့တဲ့အတွက်ကျွန်တော်ဒီတက်ပုံကျတော့ 100% လုပ်ပြနေဒါပေမဲ့ဒီတက်ပုံကျပြန်မှဖြတ်ပြရမှာမဟုတ်ကျွန်တော်တို့ဒီလိုမျိုးတစ်ခုကျတော့ edit လုပ်ပြီးတင်တယ်တစ်ခုကျတော့ plan တင်တယ်ဆိုလို့ရှိရင်ဒီ plan တင်တဲ့ဥစ္စာနဲ့ပတ်သက်ပြီးကြာလာလို့ရှိရင် page quality အနေနဲ့ဖြစ်တာခင်ဗျ reach rate ကြာတော့ခင်ဗျကျွန်တော် page မှာအခုချက်ချင်းကျွန်တော်ဒီအခြား website အခြားနိုင်ငံတက်ပုံ download ဆိုအခုချက်ချင်းတင်တယ်ဆိုအခုချက်ချင်းကျွန်တော် page မှာ issue မလာပြီမဲ့တင်ပြီး45ရက်နေတင်ပြီးရက်ပေါင်း30နေတင်ပြီးရက်ပေါင်း60နေမှာအဲ့ချိန်မှာတော့ reach rate မှာတဖြည်းဖြည်းကြာသွားမှာဆက်လက်ပြီးအမားလို့တဲ့ချိန်မှာ page quality အနေနဲ့ဖြစ်တော့ခဲ့တယ်အနေနဲ့ဖြစ်တဲ့ချိန်မှာဆက်လက်ပြီးအမားလို့တဲ့ဆိုရင်ကျွန်တော် page က has been and public has been တော့ဆိုမှာ post နဲ့အပိုင်းနဲ့ဖြစ်မှာ message ပို့တဲ့အပိုင်းပိုင်း ban ဖြစ်တော့ခဲ့တော့ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page owner ကလည်းဒီလိုမျိုး copy content နဲ့ပတ်သက်အားလုံးကျွန်တော်ပြပြရှင်းပြချင်မှာဒီ page owner အခုဆိုရင်ဒီ copy post copy content နဲ့ပတ်သက်ပြီးဖြတ်နေပြီဖြစ်တဲ့အတွက်ကျွန်တော်သိမကြခင်ဒီ page owner ဖြတ်လို့ပြီးတော့ခဲ့ပြီဆိုရင်ဒီ page ကိုဘယ်လို request ပြုတင်ပြီးတော့ရမလဲဆိုအားလုံးအသေးစိတ်လုပ်ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page ကကျွန်တော် service အထားတာဆိုလို့ရှိရင်ဒီ 10 ရက်အထက်ကိုရှိတဲ့အတွက်ကျွန်တော်ဒီ page ကိုတရားအနီရောင် over ဖြစ်တော့ခဲ့တယ်ဒီ over ရောင်အစင်းအဖြစ်ဘယ်လို request ပြုတင်ပြီးတော့ရမလဲဆိုကျွန်တော်တခါလေးပြပြပေးမယ်ပထမတော့ဒီ page ကတခါလေးစင်ဖို့နော်ဒါပေမဲ့ဒီ page ကိုလည်းမသိနားမလို့ဒီလိုမျိုးဒီတချို့တက်ပုံ edit လုပ်ပြီးနေတချို့ဒီ blind တင်နေကျွန်တော်ဒီ page ကိုလည်းဒီတခါလေးအနီရောင်အစင်းရောင်မဖြစ်ဘဲနဲ့ over ဖြစ်တော့ခဲ့တယ်ဒီဥစ္စာနဲ့ပတ်သက်ပြန်ဖြတ်ပြီးပြန် request ပြုတင်ပြီးတော့အဲ့တော့ကျွန်တော် video ခဏ pause လုပ်ပြီးကျွန်တော်တင်သွားပါမယ်Okay ကျွန်တော်ဆက်လက်ပြီးပြန်မယ် video continue လုပ်ပြီးကျွန်တော်သွားပြပါမယ်ဒီ page owner ဘက်ကဒီ copy post copy content နဲ့ပတ်သက်ပြီးအားလုံးဖြစ်လို့ပြီးတော့ခဲ့တဲ့ကျွန်တော်ဒီ page ကျွန်တော်ဒီ page ကိုလေး over အောင်အစင်းအဖြစ်ကျွန်တော် request ပြီးကျွန်တော်တင်ပြီးတော့ပါမယ်ကျွန်တော် video အရှိလုပ်ပြီးတော့မယ်ဆိုရင်ဒီ Gmail လို့ပြင်မယ်ဆိုတဲ့အတွက်ကျွန်တော်အတွက် affiliate မှာ link လေးကျွန်တော် direct ဖိလိုက်ရှိတဲ့အတွက်ကျွန်တော် link ကျွန်တော် direct သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမည်ဆိုလို့ရှိရင်တော့ကျွန်တော် page user name ကိုတစ်ချက် copy ပြီးထည့်သွားမယ်အတွက်ကျွန်တော်အဲ့အတွက်ကျွန်တော်သူ့ရဲ့ user name အားလုံးအစင်သေးလုပ်ထားတယ်ကျွန်တော်ဒီမှာတစ်ချက်
ဒီဥစ္စာလေးကျွန်တော်တစ်ချက် copy ပို့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက် page လုပ်ပြီးကျွန်တော်ထည့်သွားလိုက်ပါကျွန်တော်ဒီနေရာမှာ page ရဲ့ user name လေးဖြစ်တယ်ပြီးလို့ရှိရင် page ရဲ့ URL link ထည့်လိုက်ရတာပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာဆိုရင်တော့ affiliate မှာစာသားကျွန်တော် page လေးရေးပြီးထည့်သွားမယ်တို့ကျွန်တော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အားလုံးဒီ page နဲ့ကန့်ညီမဲ့စာသားကျွန်တော်အားလုံးလုပ်ပြီးထားတာတို့ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို page ရဲ့ URL link နဲ့ပါနေအားလုံးထည့်လို့ပြီးတော့ခဲ့တဲ့တို့ကျွန်တော်ဒီ user တစ်ချက် copy ပြီးမှဒီနေရာမှာတစ်ချက် control V အားလုံး page လုပ်ပြီးမှနောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင် page quality online ဖြစ်တဲ့ screenshot တစ်ခုထည့်သွားမယ်အဲ့ဒီဥစ္စာလေးကျွန်တော်အားလုံးအစင်သင့်လုပ်ထားတဲ့အတွက်ကျွန်တော်တစ်ခါလေးထည့်ပြလိုက်ပါမယ်โอเคကျွန်တော်ဒီမှာဆိုအားလုံးထည့်လို့ပြီးသားခဲ့ပြီဆိုတော့အောက်ကကျွန်တော်ဒီမှာ send ဆိုတော့ကျွန်တော်တစ်ချက်ပို့လိုက်ပါမယ်โอเคကျွန်တော်ပို့လိုက်ပြီဆိုရင် from submit successfully ပြီးသားခဲ့ပြီဆိုကျွန်တော်ဒီဥစ္စာတစ်ချက် okay နေပြီးတော့လိုက်ပါမယ်ကျွန်တော်ဒီ set တစ်ကနေ request view တင်လို့ပြီးသားခဲ့ပြီဆိုရင်နောက်ဒီနေရာကျွန်တော် request view တော့ပြီးတင်လိုက်ပါမယ်အဲ့တော့ကျွန်တော် direct တော့လိုက်ပါမယ်ကျွန်တော်ဒီနေရာတစ်ချက်လာပြီဆိုလို့ရှိရင်အခုနစသားပြီးကျွန်တော်တစ်ချက်ပြန် copy ပို့ပြီးမှကျွန်တော်ဒီနေ့တစ်ချက် page လုပ်ပြီးထည့်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီက submit ဆိုလို့ပြီးတော့ခဲ့ပြီဆိုရင်နောက်တစ်နေရာကျွန်တော် request view တင်ပြီးသွားရပါမယ်ကျွန်တော်အိမ်ဆုံးကျွန်တော် request view မတင်ခင်ကျွန်တော် page ကိုတစ်ချက် setup လုပ်ပြီးမှဘယ်နေရာကျွန်တော်အမှားရှိတယ်ဘယ်နေရာ copy content ရှိရဘယ်နေရာ sharing လုပ်မိထားတယ်အဲ့ဒီဥစ္စာပတ်သက်အားလုံးဖြတ်ပြီးမှတိုင်းအဲ့ဒါမှကျွန်တော် request view တင်ပြီးသွားရပါမယ်ဒီ page မှာတော့ကျွန်တော်ကိုယ်တိုင်အားလုံး system ပြီးအားလုံး clear ဖြစ်အောင်လုပ်ထားလို့ကျွန်တော် request view တင်ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုရင်တစ်ချက်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာ home page ကိုကျွန်တော်တစ်ချက်ရွေးပြီးသွားမှာပါကျွန်တော် page ကြောင့် profile ပုံစံ page ဖြစ်တယ်လို့ကျွန်တော်နောက်တစ်ခုကျတော့ကျွန်တော် affiliate မှာစာသားကျွန်တော်တစ်ချက်ရေးပြီးထည့်တော့အခုတော့ကျွန်တော်တင်တဲ့စာသားဒီစာသားဖြစ်တယ်ဒုတိယတစ်ခေါက်မှာကျွန်တော်ဒီစာသားကျွန်တော်တစ်ချက် copy ပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လို့ထည့်ပြီးမှ page ကိုအဝိုင်းဖြစ်တဲ့ screenshot တစ် attach လုပ်ပြီးထည့်သွားပြီးမှကျွန်တော်ဒီကနေဆိုရင် submit ဆိုပြီးပို့လို့ရှိရင်ဒါလည်း Facebook team reputed 100% ရတော့ခဲ့ပြီကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော် page မှာဆက်လက်ပြီး content တွေ post original content တင်ပြီးတော့မယ်ဒီတကယ်လို့ copyright content တွေ copy content တင်ပြီးတော့မယ်ဆိုရင်တခြားလေး edit လုပ်ပြီးတင်ပြီးတော့မယ်ဆိုရင်နောက်ထပ်တစ်ပတ်နှစ်ပတ်တည်းလို့ရှိရင်ဒီ page က quality ပြန်မစိမ့်တော့ခင်ဗျဒီ page quality စိမ့်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာ live group အနေနဲ့ကျွန်တော် screenshot ရိုက်ပြီးကျွန်တော်တင်ပေးမယ်ဒီနေ့ဒီ video လောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမင်းတို့ရဲ့ ad account မှာဖြစ်စေ page မှာဖြစ်စေ issue တစ်ခုကြုံတွေ့လာခဲ့ရင်တော့ အပေါ်ပိုင်းနဲ့တစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်